三三瑞大亚瓦迪大地戏言已经年纪罢了拜拜都摩托飘飘呢悄悄为对戏里的亚的高原吗下路亚以得给拉的高这种地要把拉靠的咕咕夜里摩托的宿舍拉的念那八边哦阿大的年豆人给拉我大妈比咕的白味拉的下奥呢 English 呢 Mothers 那八大D. Congratulations, Sha. Pyongne, Sha Tahong Bilide. Madame Mada inside Pinzan, Katze Kintare Yai Degli, Pu jumped at Ting Ting Katwali. Hey, the me on a la. Aya dega, Lutala, Mammy Daha, to do such a army mean she like that. After the yaw wimped Dowlani, them yellow song, Pyongne, Pyandri Layare. Luma Malo, Pu your Pyotoni here at Javi Pite.妈咪爸变的都养活了。林妈的妈这里真的妈妈乖这么龙啊你比刚才出来龙你妈妈。妈咪呀把个地地你那里的呢你里边边飘来的地罗妈陪是要要了妈妈地的妈妈这得了陪龙家妈妈家不的妈妈的沙爸变不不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 这那几路钱，除了三千八万的那那铺，把你把卡片呀、啊，撇出来的面也听嘛嘞。俺里面有豆皮铺么，九三米铺哥哥，舍得了吧？刚我的钱那钱，陪伢看人石头皮来呗，哥哥干的那个烂手来把嘞。Thanks， 哥哥。Good night，see you， 六六十八，给拉卡宝宝，哥哥哥的钱变有多少嘛？哦，太麻烦，拿吧，哦，路上么表来呀，不拉，路这里压着嘞，哥哥耶。ก็น่าอู้ชาวชาวเพื่อนมูญาฮะพลูสูบีลาแม่มาตีไหนน่ะอ่ะชาแต่จ้าชิมิวนี่รอเลยเสร็จแล้วเอาลมเข้าเบาโกโก้เดรี่พิเศษเช่นเดิมจูซาบจ้าไหนเข้าลูกบ้าเดรี่สกามีเวมจ้าหน้าทางเนี่ยเดรี่จะมีปีจ้าไหนเข้าลูกบ้าเช็คอีด้วยคนอะไรสูสียาหรอไหมเสกคนอายอยกคนอายอปอลูซูระแล้วนับแพทย์เช่นนับแพทย์เองเอาหน้าเลยป้าเข้าดีละไหมเดรี่ได้ดวงแค่เลยอู้ดีเว้ยพี่นายเนี่ยนี่เนี่ยยาวอยู่ไหมลูกแต่นี่ได้แถมผิวไหลเดรี่ก็ล้วนสุดที่ยาเชียงเนี่ยลีนเลี้ยงพี่สีแค่เลยเสกอายุฮะติดติดจะตายป่อปลาลาแค่ไหนเขาเด็กกูกูเดรี่แล้วยองแค่เลยขี้เสียใจแต่วันมาเต้นเช้าแล้วมีเดรี่พี่สีเชียงเนี่ยเสียหน้าเลยก็ยิ่งวันมาจับพี่สีไปจูซ่าเชียงเพียงเดรี่เนี่ยเช้าลูกจะบอกว่าเลยป้าสีเลี้ยงชินิดลูกขันสายมาเลยเดรี่ฮะนี่น้ามามาคุยมาก่อนยินดีจ้าเนี่ยตลูบาเบกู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 รู้มีตาสูสวยมีวิทยาอภิวาจีบยงแค่เลยสุราอุระชาติมามียาปุ๋ยจีจีนุนุขันสายอะไรที่มาเลยแต่ที่อะไรทุกพ่อพ่อตาตาเจ้าสุดจะกลับโยบยาเลยสิบาเลยกูกูไม่มีอะมีลำเยอะมีอะไรสงสัยบีเอ็งจะสอบวิทยาสิเด็กกูกูพี่พี่อะไรชาติก็ตัวปัญญาสละติจาพูดว่าลงว่าตั้งวันอยู่พิอาเสียเลยเนี่ยยิ่งชวนส่วนนี้เลยมามีเมียลงเลยก็ยังจะพบสามจีนี่แค่มีเองปลุกเจ้าเปลี่ยนลายลิมเลยลูกยังจะเทเทสองตาเนี่ยเลยนักแข่งตะไกเปลี่ยนตัดใช่ไหมผิวแม่แต่กล้วยลามแม่มามีส่งเพียฮะชาลุยนากันมาไหมตีเดียมเอาละกูกูแต่แต่ลูกกูเชื่อเราบอกกูยังบีกูว่ากูกูว่าตาพันดีนี่แค่เลยชาลุตามีฮะมีคนดูแล้วเห็นดูข้าแต่ริพี่ยารมาละเอ็งเป็นสาวผมไม่มีจ้างสัตว์ผมจะมามาซีเซนชิบาเลยมาไหมรู้อะไรข้าพี่ว่าไหมตัวบาดีเย่มามีเลือดเดียวชาเต้นเต้นส่งเนี่ยไปไหนเลยเท่าขนาดบ่บ่แต่มีเลือดชิบาดีเลยลูกอาบีเลือดบ่บ่กูก็ไม่มีอ่ะมามีอยู่แค่จะดูสายจีเย่ข้าจะซื้อเนี่ยนี่เลยแค่ได้ยังปีนี่เลยสิ่งนี้ยังยังแรงอ่ะยังสิจริงสิเพื่อนมาสู้ชาลาไปไหมเขาสลายใจและคะแนนและคะแนนพิวเพียรูปบ่นี่สายยาชีตีเลยสมยาจีอาเป็นพี่เชนี่พี่ด่ากันเลยพี่นี่พี่นึกว่านี่เนี่ยได้มาเข้าตัวแล้วแต่ก็ตีเลียนได้หรอพี่มาแค่สี่เฉมูตามีเนี่ยเอาได้ชีหรอละประมาณตาวันอยู่ไหนเนี่ยพวกเป็นเรื่องเปลี่ยวซะมาสมยาจีมาและเทปเล่ามาชีหรอเลยอดีตจ้าเสียงเสียงนี่แหละกูก็ไม่มีโอมามีมอมจีเอวที่มาเองเขาเงยยิ้มประคองรอแต่เชยยิ่งใหญ่เลยแป้งก้าวชิดเดียมเขาละกูก็ไปเปลี่ยนมีคนเต็มใจรอเบางาตั้งไปเปลี่ยนเลยวะถ้าไปแม่เต
ติ่งแจ่เนาะบ่าวงาท้องเปี่ยวๆเลยบ่าดาใบแม่หึบันโดถอกซ้ายเนาะตะหลา4500ย่าบ่ามล่ะเพเพ็ดเลยกุ๊กกุ๊กเมเมเยปูบันมัวปูบีหลุกแค่แช่นเพลละเลยลูกงตันยินเจ้มู่ต่ายมิ้วติ่งท้าไหนเนาะเวช้าโรมิตาซูตวินยีโกปุ๊กป่วยลินลินซ้อแผ่ปิดไล่เดมะมายกอตติชกลีตะลงสอบไปเมเมมี่จาวซีลงว่าตะวันอยู่เมบันโดเนี่ยซ้าหลอกบ่ามล่ะก้าดิบาดิยามะเพ็ดแน่เนาะရှာအတန်ထွက်အောင်ရေးဖြစ်လိုက်မိတယ်ကိုကိုဟုတ်တယ်လေကိုကိုရဲ့နေစရာအိမ်မရှိပါမယ်ဒက်ဒီဘဲအေးအားကားကြီးကဒုက္ခတဲ့တဲရှိမှခက်ကြွကြွရဲလို့အမြင်မတော်စင်တော်နဲ့ခလောက်ဆိုတာခုမှပဲမျက်ဝါထင်တဲ့သဘောပေါက်လိုက်ရတော့ရှာသိရချင်တာပေါ့မဓမ္မတိုင်ဆိုင်ဒဏိမောထင်ကတဲလေးကိုရှာကဒုက္ခတဲ့တဲလို့နာမည်ပေးထားတယ်ကိုကိုလာဖို့ပြီးတဲ့ထောင်ကျော်တန်အဝိပီလိုတလုံးကလည်းတဲထဲမှာငေါင်ဆင်းဆင်းရဲလို့ပြီးလို့ပြီးမှတော့ဆွေတွေမျိုးတွေလာပို့ထားကြတဲ့စီပုံးဆန်အိတ်ငရုတ်ချက်တော်အိတ်တွေကအစီအစီငေါ်မတဲ့တဲ့အိမ်တွေးအိမ်ပြင်းမြင်ကွင်းဟာရီစရာမှတခေဟိုရီစရာကြီးအေးတယ်ထွေးခင်ကမီးလောင်ပြင်ထဲကကောက်ရပစ္စည်းတွေကိုတောင်းတုံးနဲ့တဲပြီးတဲပေါ်တက်လာတယ်အာရရရှိတိုင်းမီးလောင်ပြင်ပြပုံထဲမှာကြက်ရက်သလိုရှာဖွေနေတက်တဲ့ထွေးခင်ပုံဘာရီလဲဟဲ့ကိုကိုမမီကမျက်မှောင်ကုတ်ရင်ကိုကိုတဲပြီးမေးလိုက်တော့ဆုံးခင်းတွေပါជីជីမီဟဲ့ကောင်းတော့မှာလားဘွေထဲတွေကတော့ရေပြောပြီးအတွန်းခဲတွေဖြစ်ကြံရတာပဲစတီးတွေကတော့တွန့်လင်ကော့ပြန်ကုန်နေတချို့လည်းပုံသိမ့်မပြတ်လာတော့နည်းနည်းပါးပါးထူရိုက်ပြုတ်ပြင်ပြီးပြန်သုံးရင်ရအောင်မလားလို့ပါရှင်ဟဲ့ပြန်သုံးကမလွှင့်ပြစ်လိုက်လွှင့်ပြစ်လိုက်အဆုပ်ပလုတ်တွေကိုအင်ဝမတင်ကားမှုကလေးမိုက်မှန်းစမ်းကျွေပကံကွဲတွေပါကောဘာလို့ဖို့လဲပြန်လွှင့်ပြစ်ချေသွားစမ်းသွားဟိုဟုတ်ဒီပကံနေရောနှမျောနှမျောလို့လို့ပါရှင်တခါမှတော့မသုံးရသေးပါဘူးအထက်လိုက်ကွဲနေတာတွေ့တာနဲ့ဟိုဟိုဈေးထဲမှာပကံကွဲဆက်တယ်စီဟဲ့မတော်တရော်တွေကိုကြည့်စမ်းဆောမြကြည့်ကိုကိုမေမေတိတ်ဆိတ်ဆိုးသွားတယ်မမီးကိုပါပြစ်တင်တဲ့မျက်လုံးနဲ့ဆူဆူလက်လက်လှမ်းကြည့်လိုက်တယ်ရှာဆက်ကနေထားလိုက်ပြီးရှာကိုယ်တိုင်တောင်းဝအောက်ထည့်ချသွားလိုက်ရတယ်တဲနဲ့ခက်လန်လန်ရောက်မှနောက်ကဆင်းလိုက်လာတဲ့ထွေးရင်လက်ထဲပြန်ထည့်ပြီးနေလို့ချင်းနေပါတာခြံထဲမှာတက်တက်တိန်ထားထွေးခင်တဲပေါ့ဘယ်တော့မှပြတ်မတင်နဲ့ဟုတ်တယ်ကီဒရာစာဘယ်တော့မှမျက်မစားဘူးဆိုတဲ့စကပ်ပုံကိုချက်ချင်းတတိရတယ်လူကုံထန်ဆိုလားအမိုက်ပုံပြပုံထဲကပစ္စည်းကိုဘယ်တော့မှကောက်မသုံးဘူးဆိုတဲ့အထိပ္ပယ်တော့လုံးဝမဟုတ်ဘူးကိုကိုဘဝတိကိုစားဖို့အနာခံကိုထူထောင်ဖို့အတွက်ခွန်အားရှိနေတဲ့လူဟာအရင်မမီတော့တဲ့အကျိုးအပြေအဆွေမြေပစ္စည်းတွေနဲ့အုံမြချဖို့မလိုပါဘူးတစ်လွင်လက်ဆက်တဲ့ရုပ်ပစ္စည်းစိတ်ပစ္စည်းတွေကိုကုန်ကျန်းစုစည်းပြီးအခိုင်အခံတည်ဆောက်ရမှာမဟုတ်လားဖိတ်သွားတဲ့နွားနို့အတွက်ငိုကြွေးမနေချင်တော့ဘူးလေမမီရောရှာပါတဘောသားချင်းတစ်ထက်ထဲကြပါလေကိုကိုဖေဖေနဲ့မမီရဲ့အကူအညီကိုမမီကယဉ်ကျေးစွာညင်းပယ်လိုက်ပြီးတာမီနဲ့ထူထောင်ရေးကိစ္စကိုခေါင်းထဲပေါ်တော့တယ်ဝင်းတို့မှကြံ့ရက်တဲ့မမီအိမ်ကြီးတွေကိုထုခွဲပစ်လိုက်တယ်ဘိုးဘွားအမွေနင်းမချစ်မြတ်လို့ဆိုတာထိမ့်သိမ့်လာခဲ့တာရှာတသက်မကကြာခဲ့ပြီလေနှမျောတော့နှမျောဆရာပါပဲကမာမီလောင်ကိုတားကောင်ချနေရတဲ့အဖြစ်မျိုးပါပြီးတော့မာမီကိုပေါ်မှာစံရည်တဲ့လက်ဝက်လက်စားတွေကိုအသွင်ပြောင်းပြစ်လိုက်တယ်စိန်တွေကိုထုတ်ပြီးအောက်သက်ဖျားနဲ့လဲပြစ်လိုက်တာပေါ့ကိုကိုနှက်ကက်ဆွဲသီးနဲ့စတိုးကလေးတစ်ခုပါဒါမာမီအမြဲတမ်းကိုနဲ့မကွာဝစ်စင်နေကြမို့စံရည်တဲ့ပစ္စည်းတွေပါစတိုးကလည်းမာမီရဲ့အမြဲဆုံးပစ္စည်းလေးမဟာနဖူးနဲ့ပြင်သစ်စတုံပုံပုံကလေးထုံးပြီးစိန်ပန်းခိုင်ကြီးဆိုင်နေကြမဟုတ်လားအပြာကော့တက်နေတဲ့သစင်သုံးခတ်ပုံစိန်ပန်းခိုင်ကလေးမှာစိန်ပွင့်22ပွင့်ပါလေမမီကိုပေါ်မှာထာဝစဉ်ပြိုးပြက်ခဲ့တဲ့မိတ်တုံမိတ်တုံကြဲလေးတွေပေါ်ကိုကိုခုလိုကြွေစင်းရတော့မယ်ဆိုတော့လေကာယကံရှင်မမီထက်ရှာကပို့ပြီးစိတ်ထိခိုက်ရတယ်ထင်ပါလေလက်စွပ်တစ်ခုတည်းသာဒယ်ရီအမှတ်တရလက်ထက်ပစ္စည်းမျိုးခြံခဲဟန်တူပါရဲ့ရှာဝတ်ထားတဲ့လက်စွပ်နဲ့စိန်လောကတ်ကိုလည်းဖြုတ်မခံဘူးလေသမီးစီကအယောပါမခံနိုင်တဲ့မာမီမာနာမာမီစီတနာကိုရှာသိခံစားရတာပေါ့မာမီစိန်လေးကိုဖြုတ်ပြီးအုတ်သက်ပြားထဲတော့ရှာအကြံပေးကြည့်တယ်ဓာတုဗေဒစိန်လေးကောင်းသားပဲမာမီရှာတငယ်ချင်းတချို့ဝင့်နေတာအတော်ကြကြခံသားပဲတအားတောက်တာပဲမာမီရဲ့စိန်အစ်စ်ထက်တောင်ပိုလာသေးတယ်တအားတောက်လို့စိန်အစ်စ်မဟုတ်မှအလွယ်တကူတိတာပေါ့သမီးရဲ့အတူတည်းမာမီမွေးရဲပါဦးမမီတသက်လုံးစိတ်ကလွှဲရင်ဘာမှမဝေဖူးဘူးစိတ်မဝေနိုင်ရင်တော့ယတနာကလွှဲပြီးဘာမှကိုယ်ပေါ်မတင်ချင်ဘူး
พอดีอุตพยาไงนวลกูบาดให้มาทับผ้าป่าวเห็นป้อตมีเอะปีดอกมามีเนี่ยเลยเตะเลยอุตพยาเรือปีมามีเองเศร้าตาบาไหมก็คงไม่มีเปลี่ยนแล้วก็เด็กเลยป้อแต่ถ้าใจพยากรีแฟนเสียงแทนแต่เต็มพี่อ่างพี่ไหลเดะเองจะลงยาไหลเดะปรีบอกอ่ะแต่ตอนเนี่ยเต้นๆแต่ๆทุเท่าไหนแค่เลยเดรี่ก้าวเลยสลัดทิ้งท่าไหนแค่เลยดีเชนี่มาเปลี่ยนเสื้อตัวไหนไหมส่วนยังนักเซนี่มาตามีเนี่ยเสียอีฉันตานี่นายมีบอกกูกูมามีอ่ะอโลกันยาวไว้พาซีบอยมามาจวนจันดูสุรอแปนดูกลิ่นเนี่ยทายสาหน่ายซีเซียนยังหันดูบาร์เลยชาการ์ดเท้าแต่พวงมันจ้าลาวชาตะคุกุเล่าชาเฉนเนี่ยตะคุกุเล่าเฉนเนี่ยเล่าไหนเลยไหมโน่เลยชาเทมาเลยเดรีชิเซงอ่ะเดรีเนี่ยพัฒนาเสร็จแค่เลยตัวเองก็ทุกคนลงเงินเช่นนี้ซีวายตั้มอะไรอยู่ที่ส่วนที่จะเสวนสาผู้เลยก็เปลี่ยนสีเดียมันเงียบไปก็แต่มีแค่ในจ่าเลยงูเช่นนี้ผู้คิดก็พลุลุช้าจ่าเลยสุราเลยไอ้ยาวเองปมเปลี่ยนหนูเดรีสีก็จ้าในจ้าสุรากูตัวเองยังไม่พอเป็นแม่จ้าผู้น่าว่าเช่นนี้เลยลิซีวายตะคุกุลูกยากามลาลูกเสกสายเองหัวมาที่มาแล้วแล้วมียาวมีเมียส่งสารนี่มีเลยอันนี้เช่นมาเดรีเจซูพิวปุเรลูเดียวกะปองซันสายเวตเวเนี่ยชาวลาตุยดาเวทรีซาเดรีเยเจซูเดอายายชิเคบาเรอังเกตตနိုင်တော့အနေချင်းเจซูဆက်တဲ့တဘောပါဒီလျှောက်လာတင်ဖြစ်အောင်တင်ပါတဲ့ရှားရဲ့ចောင်းနာမည်ကိုတည်နေတယ်ဒေရီလှုပ်ဖို့ကင်ဖတ်ထဲရလားလုပ်ငန်းရှင်တယောက်ယောက်လားရှားမင်းမကြည့်လိုက်မိပါဘူးသူကလည်းလိုအပ်တာထပ်ပို့ပြီးဘာမကျော်ရအောင်ထိမ့်သိမ့်တဲ့တဘောတဲ့ဘာမှထူးထူးထူးတွေပြောမသွားဘူးသူပေးထားတဲ့စာရွက်ကိုကြည့်လိုက်တော့မှစိတ်ပိတ်တင်တာရှောက်လာတဆောင်။ဇမဥကာပေါ်မှာထားစရာနေရအခက်ခဲဖြစ်နေတဲ့ရေနံစီပြက်တွေကိုအစိုးရဌာနတစ်ခုကစိတ်ပိတ်တင်တာစနစ်နဲ့လေလံပြစ်မယ်ဆိုပါကလား။ရှားပါလို့ရမလဲ။အတွေ့အကြုံလည်းမရှိ၊လုံနီလုံဟန်လည်းမသိ။အချိန်ကန့်သက်ချက်ကိုကြည့်လိုက်တော့ဟမ်အချိန်ကကက်နေပြီပဲ။ဒီကနေ့ညနေ၄နာရီမှာတင်တာပိတ်မယ်တဲ့။လက်ကနိုင်ကိုကြည့်လိုက်တော့မွန်လဲတနိုင်ခွဲတော်ရှိနေပြီရုပ်ရှင်တပွဲစားတော့အချိန်မရတော့ပါကလားတိုင်ပင်ဖို့နှီးနှောဖို့စုံစမ်းဖို့လေ့လာဖို့စဉ်းစားသုံးသပ်ဖို့အချိန်တိတ်မကြံတော့ပါကလားမမီးကတော့တိုင်ပင်မနေတော့ပဲတယောက်တည်းကားမောင်းထွက်လာခဲ့တယ်အပြင်ရေနံစီဈေးကွက်မှာတနေရာဝင်တနေရာထွက်စုံစမ်းကြည့်တယ်ပင်မအချက်ချာရေနံစီဈေးကွက်ဘယ်မှာမှန်းမမသိပဲအချိန်ကုန်ခံရလားလက်ဝင်တာတွေတော့ပြောမနေပါနဲ့တော့ကိုကိုရေအပြင်ဈေးကွက်မှာစုံစမ်းပြီးတော့ရှားပြီးနိုင်တဲ့ဈေးနှုန်းကိုစိတ်နဲ့မှန်းတယ်။တယောက်တည်းဘဟုသူတ္တတယောက်တည်းမန်းစားချက်နဲ့ပဲပုံစံဖြည့်လိုက်တယ်။ပြီးတယောက်တည်းဆုံးဖြတ်ချက်နဲ့လုပ်ငန်းကိုအကောင့်ထဲပေါ်လိုက်တယ်။ရေနံတင်တာဝင်ဆွဲကြည့်မယ်ပေါ့။တန်လျက်စုံကဓဏိတော်ရေနံရုံးကိုစိတ်အငြိမ်ဆုံးထားပြီးတယောက်တည်းကားနဲ့လာခဲ့တယ်။ရုံးကိုရောက်တော့ကျူတင်တွေးဆထားခဲ့သလိုအုံအုံကျကျဆူယုံနေမဲ့ကုန်တယ်တွေကိုတရားမှမတွေ့ရတော့ဘူး။တင်တာဘုံရဲ့အနီးတစ်ဝှမ်းမှလည်းလူစိတ်လူရိပ်စားနာမမြင်ရတော့တလောက်ဆိုတော့ရှားရင်လည်းထိတ်နေဖြစ်သွားတာပေါ့ကိုကိုငါအချိန်နောက်ကျသွားပြီလားတင်တာပိတ်သွားပြီလားဒါမှမဟုတ်ဘသူမှတင်တာမဆွဲကြဘူးလားဆွဲလို့မဆွနိုင်တဲ့တင်တာမို့ဘဲကုံသေးမှစိတ်ဝင်စားကြဘူးလားမလာကြဘူးလားငါတိတ်ထိသွားမလားဒီလျှောက်ကလာပြီးတဲ့လူကရောဘသူလဲကိုကြီးတာမှဟုတ်ရတာတတ်တတ်လာပြီးကြောက်ချတာများလားလာပေါင်းများစွာနဲ့ကားပေါ်ကမဆင်းနိုင်ပဲတွေ့ဝင်နေမိတယ်စိတ်အငြိမ်ဆုံးထားပြီးပြန်စင်းစားကြည့်တယ်အပြင်ရေနံဈေးကလည်းသိပ်ကောင်းနေတယ်ဘလောက်ပဲပြက်ပြက်ရေနံဆိုတာရေနံပဲရှောက်လာလာပြီးတဲ့လူကြီးကလည်းဥပဒိယုံမုံမုံကြီးပါပြီးတော့ဒရိကျေစုရှိဘူးတယ်လို့သူ့ဘာသာထုတ်ပြောခဲ့သူဒရိမျက်နှာကိုကွက်ခနဲမြင်လိုက်တယ်လို့ခံစားရတယ်ကိုကိုဒရိဟာမဟုတ်မမှန်တာမတရားတာဆိုဘာတစ်ခုမှပြုတ်မှုကြင်ကြံခြင်းမပြုတ်ခဲ့ဘူးဆိုတာရှားယုံကြည်တယ်။ဒီယုံကြည်မှုတစ်ခုကြောင့်ရှားတမဟုတ်ခြင်းရဲရင်လာတယ်။တက်တာနဲ့ဆုံးဖြတ်ချက်ကိုချလိုက်တယ်။လက်ကနိုင်ကိုငုံကြည့်လိုက်ပြန်တော့လမ်းတင်ကလေးကတ်နေပြီ။၄နိုင်ထိုးဖို့၅မိနစ်။ယုံဝင်ထန်းနေအောင်ရှောက်လာတယ်။တင်တာဘုံကိုဖြုတ်သိမ်းဖို့ထင်ပါရဲ့။တင်တာဘုံရှိအောင်သူတို့အရင်ရောခတ်သွတ်သွတ်လမ်းပြီးရှောက်လာစားရဲကိုရှော့ခနဲ့ထည့်လိုက်တယ်။ပြီးပြီးဖြစ်ချင်ရဖြစ်ညီကြီးနဲ့ဖွားအဆောင်ကြမှာလေထုဖြတ်တန်းသွားသလိုပါပဲကိုကိုရဲ့တိတ်မကြလိုက်ပြင်မဲ့အချိန်မီထိမ့်သိမ့်လိုက်ပြင်မဲ့ဖြုံးဝင်တဲ့အခိုက်တန့်အားဖြင့်တော့ရှာအောက်ချင်းနေနဲ့လွတ်သွားမိပါလေရှာအောင်မြင်တယ်ကိုကိုရှာတင်တဲ့ဈေးနဲ့ရေနံစီပြက်ပြီးပါပေါင်းလုံး300ရလိုက်တယ်
人家帮你使用台还没偷给你，别麻烦养我一批多嘞，记着。罗爷没来着嘞，罗爷来打姑姑爷，别是刚才没明白去，三月三日来罗爷备用嘞，等个那老爷来的，等个那嘛这老爷没听嘞，那等姑姑爷，那等。大郎，下边来的那谁弄啊？谁拿过脚边没得阿面的路嘞？谁拿通山打算？当地老爷没给啥嘞？人家是琵琶调。这等阿面老钱米点伢拉的，云南公在这老家了，老开大嘞，别多嘞，别个嘞，哦，啥嘞啦？三垃圾啦，那没啊？别啊啥嘞？不老不想暴露嘞。云南的大公在老家嘛，路门面附近啥熟人那没啊？一般啥大嘞？平大家老婆姑姑，阿妈喏，姑姑弟弟好啦，啥把大啥？过地的了，过南来的了，马扎着靠呢，听得路烟米的给啥？公爹的呀，地点大转，千千腻味，素味点他咋味的？百度这样，他真这样啥嘛嘞？跑，跑回来那面没听到，谁查来查变大咋了？都路变大味了嘛？啥用？要开哪个？过头把那个文言别来的，公爹老家转转，到一个地搞撇大了不？姑姑，谁撇的路来撇大的不好啦？公爹老家苏拉家嘞，阿边上西外伊老家边买，西内间内个姑姑爷，单边伢啦，亲家伢啦，你那伢啦哩死啦个啦。弟弟嘛，啥阿的讲嘞？过头包内个文言别来着，奶奶爸爸哦，姐姐撇大了不？撇不离谁哩？八表嘞？不都踢开路嘞？啥婚姻死得老板落开了吧？这老么家啦，伢那边路啥阿天地的姑姑，定位的乐天干伢去嘛？啥时间嘛，都没等皮亚地来算，姑姑用啦。因啥不时间在干啦？干出来个，土地呀、地呀也，我们皮亚地面等十年了，我有。妈咪没地呀，来个啥来点的包吧？妈咪哟，本本领领地别了嘛，皮不落来天南哩。别问嘞，地月地面我几把马闹，看那土皮吧，所以妈咪别用也别累不累。个人家把出错到马皮，前面那么皮奶奶给啥用好啦？大张，啥的苦了送片钱呢？这苦了送啥给朋友打吧？啰嗦，苦了阿咪咪收到吗？妈咪我啥来种朋友表演？那边么干嘞？阿咪我爸妈拿我这边么子阿来的？阿里尼哈，啥说嘞？妹妹爱的呀，老干妈路拉苗的呢？过去老婆姑妈妈们们一定来啥表演你吧呗？用积木的边摊来，妈那里朋友来的，大妹妹。昨天正因呢，电脑考了卡咋了？电脑考了的电话啥新闻咋了？啊，对账是为了开啥的个？我脑呢，我最近没开啥呀？对开人那面不听嘛个？但是多问开不了，西外人那边哈，昨天正多问婆婆比对姑拉拉蛮不？比如啥姑啥干来那边说来用呢？啥的苦苦老多没，所以阿面婆多问点查嘞。大妹啥干么三千多个哥哥多问？今年以后被烧车爱用赛道门路送片来的，屋里地家这个都不他妈那个得开的，地龙啊，屋里来我小路，哥哥路米大叔赶快开闸了，地下的那哥哥，啥也嘛，比伊的油还麻嘞，哥哥啊，比伊的小水钱嘞，哥哥陪陪我弄到下面去啊，波叔弟的包，比如 Grace 一样的奥东啊，后面天下开的，我弄到下面去哈。地板去标来拿来，这家屋里老干嘞，这家是爷爷老干嘛？看有吃顿标开胃挺嘛嘞。啥屋里八大有啦哦，边摊上赶快开嘞。大妹妹，啥阿龙三间开嘞？啥代理爷马子阿都困嘞哒？啥爷对天打的嘛年年为零？大妹，屋里外个也熬有娃嘞，大娃呗。不要苦苦压来提，常常去去别人店家奶奶谁家过来？过去过了呢，老老下回难开比呗。白水牛，每天就下夜过年过嘛，我牛逼，来瓦片么看开去哈。下转刚从片里嘞，下说来下哈，哎一来啊，地差比边开吧嘞。表叔你娘罗么样来看嘞？哥哥话二差的是嘞。下个了，下吧嘞嘞，好给哥哥。下吧嘞，下嘞说了哈，地差但不偏样嘞么好啦。帮帮了哦，哦哟哟，走哟哟，别老嘛跑不离。啥嘞？今年以后呗，那边烧差了没？送片去了，慢慢的。
ာပဲမဲ့စီးပွားရေးနယ်ပယ်ထဲမှာအရွယ်မရောက်တဲ့အောင်နဲ့လက်တဲဆန်းခဲ့ဘူးတဲ့ရှာလာမှတွေ့တဲ့တားကောင်မှန်သမျှကိုတော့ပြစ်ခတ်သွားလိုက်ချင်းသေးတယ်ကျောပိုးအိတ်ထဲမှာရိတ်ခါပြေးပါပြီမဲ့ဆန်းချောင်းကိုတွင်းရေဘူးကိုဖြေးလိုက်ပါဆိုတဲ့တိုးစားစကတ်ပုံလိုပေါ့ကိုကိုခီးသွားဟန်လဲထမင်းစားရည်တော့လုတ်ကွင်းလုတ်ွက်ကလေးတွေကြုံရပြန်တော့ဥရလာတယ်ရှာစပင်ပုံသွင်းနေကြအလားပြင်ဆိုင်ရှင်မမတယောက်ရှိတယ်ညံ့ညံ့ွယ်တဲ့ရှာထက်၄-၅နှစ်လောက်အသက်ကြီးတော့မမနွယ်လို့ခေါ်တယ်ရေနံတင်တာတင်းကြော်မြက်ဖူးတဲ့ရှာကြောင်ကိုလေတိထားတော့ရှာစိတ်ဝင်စားမဲ့တဲ့တခုကိုပေးတယ်ရုပ်ရှင်တကားလားဆန်းကြည့်ပါလားတဲ့ရုပ်ရှင်တော့ကရှာမှမကြွတာမလုံးဝသေးပါဘူးမမနွယ်ရာပါစာပုံတိထားတဲ့ကြောတဝက်စပင်ကိုညီမညီလဲပြန်လှည့်ပြီးနောက်မှန်ထဲကတဆင့်ကြည့်ရင်အလိုက်ထိုက်ပြန်ဖြေလိုက်ပါလေတကယ်ကိုကိုအဲ့ဒီတော့ကစိတ်ဝင်စားလှတာလဲအမှန်ပါမမနွယ်ကစပင်ဖျားတဲ့အတွင်းဘက်ကုတ်နေအောင်စူးလိန်နဲ့ရစ်ပြီးကိုရီပြန်ရင်နှကန်းကလေးကော့နေအောင်ပြောလိုက်တယ်တိတ်ကြွဖို့လည်းမလိုသေးပါဘူးရှာရဲ့ကောင်းကောင်းဖို့ပဲလိုပါတယ်ရှာကခေါင်းတိတ်ကောင်းလို့စဉ်းစားကြည့်ဖို့သတင်းပေးတာပါရုပ်ရှင်ကစိုးပုံမြောက်တရုတ်ဆောင်မင်းသမီးအစ်မို့ကန်ထရိုက်တွေမဝဲချအောင်ဖြစ်နေလို့ဩရုပ်ရှင်ကရိုက်ပြီးသားလားရှာရုပ်ရှင်ရိုက်ဖို့ပြောနေတာလားလို့မဟုတ်ဘူးလေကန်ထရိုက်ဆွဲဖို့ပြောတာပါညီညီကောင်တောင်းမွေချို့ပေါ့စွန့်တော့စွန့်ကြည့်ဖို့ကောင်းနေဆွန်ကြည့်ဖို့ဆိုတော့ရှာရဲ့တဲချိကြိုက်စကလုံးတစ်လုံးကိုကြားရတော့စက်တီမွေးရင်းနဲ့ဖြန်းကနေထားသွားတယ်။ကိုကိုတိတဲ့အတိုင်းပဲဆွန်ရတယ်ဆိုတဲ့ကိစ္စမှာရှာအစင်ငယ်သွေးကြွတဲ့။ဘက်ကန်ထရိုက်မှမဝယ်ဘူးတဲ့လားမမနွေရဲ့။ဈေးနှင်ချင်တဲ့သဘောလဲပါမှာပေါ့လေ။စိတ်ဝင်စားပုံကိုမပြကြဘူး။ကုမ္ပဏီဘက်ကလည်းဈေးမချနိုင်ဘူး။မင်းသမီးကကုမ္ပဏီကတင်တဲ့မင်းသမီးမို့ဦးချိုးမခံနိုင်ဘူးဖြစ်နေတယ်။ကားကိုမကြည့်ရအောင်လား။ကြည့်ချင်ရပါတယ်မမနွယ်စီစဉ်ပေးနိုင်ပါတယ်ရှားပဲတော့လောက်ချိန်ပေးနိုင်မလဲခုကြည့်ချင်တယ်ဟမ်ချက်ချင်ရှားရလဲဟုတ်တယ်မမနွယ်ခုဆိုခုပဲဟီတာကနေတစ်စင်မှုတ်ပေးနေတဲ့အပူငွေတွေဟာမျက်နှာပါပြင်းတစ်ပိုင်းလဲပတ်ပူနွေးနေတယ်ရှားရဲ့အသွေးသားတွေကတော့ဒီထက်အပြင်းတရားမကစူပွက်ခုံလိုက်နေတယ်ကိုကိုခုဆိုခုလုံးရမှာချင်တတ်တဲ့အတိုင်းမမနွေကိုချက်ချင်းကားပေါ်တင်ပြီးသူညွန်ပြတဲ့ပေါက်ထော်တွေကချမ်းတချမ်းကိုထွက်လာခဲ့တယ်။ကုမ္ပဏီပိုင်ရှင်ဆိုတဲ့ပုဂ္ဂိုလ်ကြီးနဲ့တွေ့ပြီးကားကိုကြည့်ချင်သေးတဲ့အကြောင်းဆွေးနွေးတော့အားတက်တရော်လက်ခံပါတယ်။ရောင်းစွန်တဲ့ကားကိုမျက်နှာတိကောင်းမလေးတယောက်ကစိတ်ဝင်စားတယ်ဆိုရင်ပဲသူတို့ဘက်ကတဝက်ကျော်တိချပြီးသားမဟုတ်လားကိုကို။စီးပွားရေးသမားအကွက်မြင်ပြီးသားပေါ့။ဧကန်ထဲမှာပဲတကားတွေအလုံးပိတ်ပြီးကားကိုကြည့်ကြတယ်။အဆဆုံးတော့မပြဘူးကိုကိုရဲ့နမူနာအမည်သဘောနဲ့ကားရဲ့ငါးပုံတစ်ပုံလောက်ပဲကြည့်ရတယ်။ဆိုးပါအောင်။ကား fighting ကားပဲ။မင်းသမီးကအချောလာကြီးမဟုတ်ပေမဲ့ကင်မရာစားတယ်။သူတို့ခေါ်ဖိုတိုဂျင်နစ်ဖြစ်တယ်ပေါ့လေ။ဆရာဝန်မတယောက်ပြည်နယ်တနေရာမှာတာဝန်ထမ်းဆောင်နေလူစိုးတွေကပြန်ပြီးဆွဲသွားတဲ့ဇက်လံ။လူစိုးဖို့ရဲ့မျက်နှာကို plastic surgery နဲ့ခွဲစိတ်ကုသခံမှုပြန်ပြီးဆွဲထားတာထင်ပါရဲ့။စိတ်ရည်လည်ရင်တော့အတော်ကြည့်ကောင်းမယ်ကား။ကြည့်ကောင်းမဲ့ကားဆိုတာရှားနေနဲ့ပြောတာမဟုတ်ဘူးလေပရိသတ်အတွက်ပြောတာပါပရိသတ်ဆိုတာကလည်းညီနီကောင်တာမွေပရိသတ်စင်ချေဖုံပရိသတ်ရုတ်တိမတန်ပေမဲ့စိတ်လှုပ်ရှားရမယ်ဆက်လံကိုဒီပရိသတ်နှလုံးမတွေ့ပဲမနေဘူးလို့ရှားခက်မှန်ကြည့်လိုက်တယ်ဆက်လိုက်မင်းသားကဒုတိယတန်းစားပေမဲ့ဒီကားမှာအတော်ခုန်ပြန်လှုပ်ရှားပြထားတယ်ဖိုက်တင်အခွက်ကလေးတွေတော်ကြည့်လို့လာတယ်မင်းသမီးအစ်စ်ကလည်းစွန့်နိုင်မဲ့အလားလားရှိတယ်လို့ရှားထင်တယ်တဲ့တော်ကြီးမဟုတ်တာပရိသတ်ခါလောက်တဲ့အထိအစိုးရမဖြစ်နိုင်ဘူးအဓိကဇက်ဆောင်မင်းသမီးမင်းသားတွေပထမတန်းစားထောင်တောင်ကြီးမဟုတ်လို့ကန်ထရိုက်တွေလက်မြဲကြတာဖြစ်မယ်လို့အဖြေရလိုက်တယ်ကိုကိုဟုတ်တယ်ဇက်ကအညံ့စားမဟုတ်ဘူးလူတွေရဲ့အသိဉာဏ်ကလည်းတစ်ခါတခါမှုတက်နေကြသလားထင်ရတယ်ကိုပိုင်အသိနဲ့တွေးခေါ်ဆုံးဖြတ်ပြီးစွန့်စားဝင်တဲ့လူကခက်ရှာရှာရဲ့ဘယ်နေရာမှာပဲကြည့်ကြည့်လက်ညိုထောင်ခေါင်းငိမ့်လုပ်ဖို့တယောက်ရေကတယောက်ချိနေကြတဲ့လူတွေပဲများတယ်ကိုကိုရဲ့တယောက်ကဆလိုက်ရင်တော့ဘဲအုပ်ကြီးပြိုဆင်းလာသလိုပဲကျင်းထဲကြချင်မှကြရော့ကြပြီဆိုရင်လည်းတကောင်မီးတကောင်တအုပ်လုံးကုန်အောင်ကြတဲ့အထိအဲ့ဒီလိုဘဲ brain နေကြမှာပြတ်သွားတဲ့လူမျိုးကတထောင်မှတယောက်တထောင်မှတယောက်ရှာဆုံးဖြတ်လိုက်တယ်ဝယ်မယ်မိနီကောင်တောင်ဝင်ရှူရှာဝယ်မယ်နာစင်ပြီးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။နောက်လာမယ့်ပိုင်းဆက်များကိုလည်းစောင့်မျှော်နာစင်ပြကြပါအောင်နော်။